တန်စင်များနဲ့ကွာမလိုဒီဘောရဲ့ level 5မှာဆိုလို့ရှိရင်ဇုံတွဲနေရှင်ပြန်ရရယ်နော်ဟုတ်ပါတယ်ဒါပေမဲ့အခုတစ်ခေါက်ဇုံတွဲတစ်ချင်းကိုတည်ဆိုဖို့ကတော့ competition အနေနဲ့မဟုတ်ဘဲနဲ့ live ဖက်မဲ့လူနှစ်ယောက်ကိုရှင်တွဲတည်ဆိုခိုင်းတာဖြစ်ပါတယ်ဇုံတွဲချင်းလေးတည်ဆိုဖို့အတွက် Minzen နဲ့ Iron စင်မမြင့်ကိုဖိတ်ခေါ်ပါရရှင်ဟယ်လိုမင်္ဂလာပါမင်္ဂလာပါမင်္ဂလာပါမမင်္ဂလာပါ live ဖက်ပါတယ် Thank youညီမလေးတို့ဒီတေးရေးပေါ့နော်ဥမြင့်မောင်ရေးပေးရဲ့ထာရအိမ်ဆွေတချင်းလေးကိုဆွဲတဲ့အခါမှာဘလို့တွေစိတ်လှုပ်ရှားမိခဲ့လဲအဲစိတ်လှုပ်ရှားတော့အများကြီးပဲဟုတ်အဲ့တချင်းလေးကပျော်ဖို့လည်းကောင်းတယ်စိတ်ညစ်ဖို့လည်းကောင်းတယ်အဲဘယ်လိုမျိုးလဲဆုံးကြည့်ရဲ့အဲ့ဒီလေးတော့အတန်ကာလာမက်ရှ်ဖြစ်ဖို့ရောညှိလိုက်ရသေးလားအဲ့လိုမျိုးကြီးတော့အထွေထူးညှိရတော့မရှိပါဘူးဟုတ်ပါဘူးဟုတ်ပါပြီထာရအိမ်ဆွေတချင်းလေးကိုပရိသတ်ကြီးနားဆင်ပေးပါအောင်နော်I'm a pure blue man